ရှင်းဥစွာဟိုလိုလောကပျက်စီးကြောင်းတရားနဲ့အရင်ပြောနော်မှန်ပါပြီတော့မှကြီးပွားကြောင်းတရားပြောတာပေါ့အဲ့တော့နှစ်မျိုးလုံးပြောခဲ့ပါမယ်အဲ့တော့အခါတော်မှာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုပုံနာတစ်ဖြစ်လဲပရမိုက်ကြီးတယောက်ကမေးတယ်လောကမှာတဲ့တစ်ချိန်တုန်းကသူတို့ရဲ့စာပေကျမ်းဂန်နေထဲမှာမှတ်သားထားတာအဆက်ဆက်လိလာစီဝူသင်ယူခဲ့ရတာကဟောဒီလောကကြီးထဲမှာတစ်ချိန်တုန်းကကျက်ပြန့်တကြသူပြည်ကြီးဟာစီကားခဲ့တယ်။ကြက်ပြန်တရားဆိုတာတရွာနဲ့တရွာကြက်တကောင်ထပြန်ရင်ဒီဘက်အိမ်ကောင်ဘိုးကပြန်ရင်ဘိုးဘရွာအိမ်ကောင်ဘိုးပေါ်ကြက်တကောင်ဘလောက်သူဝေးပြန်နိုင်မယ်ဆိုတာခင်ဗျားတို့သိကြုံးမယ်နော်။အဲ့တော့အဲ့ဒီကြက်တကောင်ပြန်တဲ့ကြက်ပြန်တရားနော်ရွာဟာဆက်နေတယ်လို့ဆိုတာပဲ။ဟုတ်လား။အဲ့တော့အဲ့ဒီလောက်လူတွေအများကြီးပေါ်ခဲ့တယ်စီကားခဲ့အခုမှတော့ဖြစ်ရင်တရွာနဲ့တရွာနဲ့အဝေးကြီးနောက်ရွာမှာလည်းအင်ကြီးကကျုပ်တို့ကျဲတယ်ဟုတ်လားအခုအချိန်မှာလူဦးရေနေပါနော်အစားတော့လူနေပြီမဲ့အစားတော့လုံလောက်သလားဆိုတော့လည်းမလုံလောက်ပြန်ဘူးအခုရင်ကားလို့ရေလိုက်တရရတဲ့အစားတော့စားပြန်လို့ရှိလို့ဝေရတာနဲ့ရေကြီးလို့ဒုက္ခရောက်လို့ကဲရတာနဲ့ဟုတ်လားဤမျိုးစုံနဲ့ဒုက္ခပေါင်းစုံမရောက်ကြဘူးလားရောက်နေတယ်လောကကြီးတစ်ဖြည်းဖြည်းဆုံးယုတ်လာတယ်ဗျာတဲ့ပြက်ပြားလာတယ်တဲ့ကဲခမည်းတော်အခုဘယ်လိုမြင်လို့ရှင်းတော့အချိန်နေနဲ့အခုအချိန်နေဘယ်ဟာတိုးတက်နေလဲထင်တယ်တိုးတက်နေလားဆုံးယုတ်နေဆုံးယုတ်နေတယ်လို့အားလုံးသဘောတူလားမှန်ပါဗျာအဲ့ဘာလို့ဆုံးယုတ်သွားတာလဲအဲ့ဒါကိုမြတ်စွာဘုရားကိုမေးတာပါမြတ်စွာဘုရားဖြေတာကိုပြောမှာပေါ့ဘုံဘုံကနော်ကိုသိရပြောမှာပေါ့အဲ့တော့မြတ်စွာဘုရားဘာဖြေသွားတယ်ဘာကြောင့်တို့လူလောကကြီးဆုတ်ယုတ်သွားတာလဲဒါလေးမသိသေးဘူးလားသိပါပါဒါမှဆုတ်ယုတ်ကြောင်းတရားကိုသိမှရှောင်သင့်တာကိုရှောင်ဟုတ်လားပယ်သင့်တာကိုပယ်ပြင်သင့်တာကိုပြင်ဒီလိုလုပ်ကြမှာဟုတ်ပါပါအဲ့တော့လောကကြီးဘာကြောင့်ဆုတ်ယုတ်သွားတယ်အရင်တုန်းကအလွန်စီကားပါတယ်မှန်ပါတယ်ဦးဇင်းတို့ကျမ်းဂန်တွေထဲမှာလေ့လာကြည့်တဲ့လောက်ကတချိန်ကအခုအဝိဇ္ဇိဆိုရယ်အဝိဇ္ဇိဆိုတာဇာတိကဆရာတော်ကြီးပြောသလိုပေါ့အဝိဇ္ဇိဆိုတာအပယ်ငရဲကြီးရှစ်ထပ်မှာအောက်ဆုံးထပ်နော်အဝိဇ္ဇိလို့ခေါ်တာကနေရာအကြအလတ်မရှိတော့အခုဒီမှာတို့ထိုင်နေကြတာနေရာတွေအကျယ်ကြီးပဲလွတ်နေသေးတယ်ဟိုမှာကအကြအလတ်ကိုမရှိတော့အောင်ငရဲမှာလူတွေအရန်ပေါ်နေတတ္တဝါတွေအရန်ပေါ်နေအဲ့ဒီအဝိဇ္ဇိမှာပေါ်သလောက်ဟောဒီလူပြည်မှာပေါ်ခဲ့ဘူးတယ်ကဲဇေတာကြီးနော်အဲ့တော့အဲ့ဒီလောက်ပေါ်ခဲ့ပေမဲ့အဲ့ဒီချိန်ကလူတွေဟာစားရေးတော့တာလည်းမပူရဘူးနေရေးထိုင်ရေးလည်းမပူရဘူးသွားရေးလာရေးလည်းမပူရဘူးအလုံးပဲအေးချမ်းခဲ့တယ်ပြည့်စုံခဲ့တယ်တာယာခဲ့တယ်တဲ့ဟုတ်ပြီနော်အခုတော့ပြင်တို့မှလူနေကျဲတဲ့ကျဲတဲ့နဲ့နော်မပြည့်လူနေကျဲကျဲနဲ့လူနေနေလေးနေတာတောင်မှအစားတော့မပြည့်စုံအဝတ်စုံအဝတ်အစားမပြည့်စုံအနေအထိုင်မပြည့်စုံဟုတ်ကဲ့လားတို့ဖရားကလေးတော်ကဒီမှာစကူကိုရွာတီထားကိုကိုရဖရားတော်ပြည့်ပြည့်စုံစုံမလုံနိုင်ဘူးဖြစ်နေတယ်နော်ဦးဇေယျဒီနေရာဒါလေးတဲ့တောင်းပန်ရအောင်မယ်ဆရာတော်ဖရားကြီးကိုဂရီပေးခဲ့ပြီးတော့ဦးဇေယျဒီမှာကြေပြားလေးခင်ဖို့နော်ပြုပြင်ဖို့ဆိုပြီးဦးဇေယျတို့ဒီမှာလွန်ခဲ့တဲ့3နှစ်လောက်ကဖြစ်နေဟုတ်လားရောက်ခဲ့ဘူးလေရောက်ခဲ့ဘူးတော့အဲ့ဒီမှာဦးဇေယျဂရီပေးခဲ့ပြီးတော့ပြန်သွားတပ်ပြရလေးကိုတပ်ပြရလေးရောဦးဇေယျလေးတွေပေါ်လို့အခုတော့အဲ့ဦးဇေယျလေးတွေမရှိတော့အဲ့ဦးဇင်းလေးတွေသတိပေးတယ်ဟဲ့ဟဲ့ဘုရားဘုန်းကြီးနဲ့ညီမင်းတို့ဘယ်ချိန်ပို့ကြမလို့ဘာလို့ကြမလို့သုံးချိန်လောက်တော့ဦးဇင်းကပြောဘူးလေပြီးပြီလို့မှတ်နေတာအဲ့တော့အခုမှလာပို့ရတယ်နော်အဲ့တော့ကဲရှိပါသေးတော့ဒါတောင်းပန်ပါတယ်ပေါ့နော်အဲနောက်လဲဘေးဥဒ္ဒိုက်ပြောင်းလုပ်ပေးပါမယ်ဦးဇင်းကတော့နောက်ကလူတွေယုံလိုက်တာနဲ့အခုလိုဖြစ်သွားအဲ့တော့ဦးဇင်းတို့နေနဲ့ကို့နေရင်ခြိုင်ရင်ကောစားရင်တောက်ရင်ကောနော်မပြည့်မစုံမကုံမလုံနဲ့နေကြရတယ်ဆိုတာမသိကြဘူးလားသိကြပါဗျာသိကြတယ်တို့မြန်မာလူမျိုးတွေအနာဂတ်ရဲ့ကိုလိုဒီလူတွေလားဆိုရင်လူတိုင်းမှာအားလုံးသိကြတာတစ်ခုကတော့နော်ချွေးနှံနေတယ်ပုံနှံနေတယ်ဟုတ်ကလားနတ်သက်ကလေးတွေနဲ့ဘာလို့လို့ဆိုတော့တို့နိုင်ငံတကာမှာသွားနေတာလူအုပ်ကြီးတွေအများကြီးလူသိမ့်ချီတဲ့လူအုပ်ကြီးတွေသွားလဲဒီမြန်မာပြည်လို့ပုံနှံချွေးနှံမနှံ
သူတို့ကချွေးနဲ့နိုင်အောင်တန်ရိုက်တာထောင်ချရတယ်ဒီတိုင်းဆိုလူကမာရပြီလုံးထောင်နေရထွက်ရပါဦးထွက်ရတော့မှာဟုတ်ပြီနော်ဟုတ်ပါဘူးအဲ့တော့ပြန်စဉ်းစားကြည့်တို့မှာအဆင့်တန်းမျိုးစုံနှိမ့်ကြပြီမနေဘူးလားနေပါတယ်အေးတိုးတက်နေတာလားပျက်စီးနေတာလားပျက်စီးနေပါတယ်တဲ့အဲ့ဒါဘရဘကြီးကမေးတယ်ဘာကြောင့်လဲခင်ဗျာဆိုတော့အကြောင်း၃ပါးရှိတယ်အကြောင်းဘယ်နှပါ၃ပါးရှိပါတယ်နံပါတ်၁အကြောင်းကအဓမ္မရာဂပါလေအာဓမ္မရာဂဟောဒီလူပေါင်းလူလောကကြီးပျက်စီးသွားရခြင်းအကြောင်းရင်းကနံပါတ်၁ကအာဓမ္မရာဂနော်မတရားသဖြင့်လူကျင်မှုပါလေမတရားသဖြင့်လူကျင်မှုပါဗျာအာဓမ္မရာဂသူတော်ဘာစီးစိမ်ကိုမတရားသဖြင့်လူကျင်တယ်သူတော်ဘာစီးစိမ်ကိုမတရားသဖြင့်ကြံ့စီတယ်ဟုတ်ကလားမှန်ပါဗျာနောက်နံပါတ်၂ကဝိသမလောဘပါလေဝိသမလောဘပါဗျာဝိသမလောဘဆိုတာမမြမတအခုအားလုံးစီးပွားရေးမရှာကြဘူးလားရှာပါဗျာရှာတော့သူ့ဘို့ကိုဘို့ကြည်သလားကိုဘို့တဘို့လည်းကြည်ကိုဘို့တဘို့အဲအဲ့ဒါတိုးတက်တော့မှာပဲစီးပွားတော့မှာဘယ်သူသေးသေးမသေးပါဘူးကဲခင်ဗျားတို့နန်းမဆက်ရအောင်လားဆက်ပါဗျာနန်းစီကြတာကြိုက်လားထက်တာကြိုက်လားထက်တာကြိုက်ပါဘေးပေါ်ဘယ်သူသေးသေးကိုများများရဖို့အရေးကြီးတယ်အဲ့ဒါနင်တို့နန်းစီတိုက်ရင်ဆန်စီလည်းတက်မှာပေါ့ကွာဟမ်မှန်ပါဗျာဟုတ်ကဲ့လားမှန်ပါခုတော့အဲ့လိုမတွက်ကြဘူးဆိုတော့ဈေးကြသွားရင်ကိုယ်တခါလဲအခုပဲသေတော့ပဲမျက်နှာမျိုးတွေနဲ့ဟုတ်ကဲ့လားမှန်ပါဗျာအဲ့တော့ဘယ်လိုသားသေးတဲ့တော့နောက်ကဘုရားဈေးဖို့လည်းတက်ကုန်ပြီဓမ္မယောသာဘုရားလည်းတက်ကုန်ပြီဟမ်အဲ့လိုအတက်ကြီးပဲလှုပ်ချင်နေကြတော့လူတွေကြည့်လိုက်တဲ့စီသေးကြသွားလို့တယ်မျက်နှာငယ်လေးတွေနဲ့အခုပဲသေတော့မယ်လူတွေလို့နော်အဲ့တော့စီသေးရတဲ့တက်ချင်တာဆန်သေးရတဲ့တက်ချင်တာဘယ်တော့များခင်ဗျားတို့ဈေးကြတာကြိုက်တယ်ဝယ်ရင်တော့ဈေးကြတာကြိုက်တယ်ဟုတ်ကဲ့လားဝိသမလောဘဆိုတာအဲ့ဒါမမြတ်တဲ့လောဘနှစ်ဖက်မကြည့်တတ်ဘူးနော်ကိုယ်ချင်းမစားတတ်ဘူးအထူးသဖြင့်လောကကြီးဆိုတာကျယ်လွန်းတဲ့ဒုမြန်မာနိုင်ငံပျက်စီးသွားတာအဲ့ဒါနော်အာဓမ္မရာဂမတရားသဖြင့်လိုချင်တယ်နော်အလိုမရှိအပ်တာရောအလိုရှိအပ်တာတွေကိုရယူသင့်တာရောမရယူသင့်တာတွေကိုအကုန်လုံးကိုလိုချင်တဲ့စိတ်ဒီအာဓမ္မရာဂခေါ်တယ်ဝိသမလောဘဆိုတာနှစ်ဖက်မျှမကြည့်ဘူးတဲ့စီးပွားရှာတယ်ဆိုတာသူ့ဘို့လည်းကြည့်ရတယ်ကိုဘို့လည်းကြည့်ရတယ်စိုက်ပျိုးရေးလုံးလည်းသူ့ဘို့ကိုဘို့ကြည့်ရတယ်အခုနွားတွေဘာတွေနဲ့ရှင်ပြီးခိုင်းတယ်ဆိုရင်နွားပင်ပန်းမလားနွားဆင်းရဲမလားနွားအစာတော့လုံလောက်ကဲ့လားဒါပြည့်စုံအောင်ကြည့်ရမယ်အဲ့တော့နွားချွေးဖို့တော့သတိမရဘူးခိုင်းဖို့တော့သတိရတယ်ဆိုရင်ဒါတရားလားမတရားဘူးအေးအဲ့တော့ဝိသမလောဘเนาะမတော်လောဘတွေတက်ပြီးတော့ကိုယ့်ကိုယ်တစ်ခုဝယ်ပဲကြည်နေရင်ဒါဟာလောကပစ္စည်းကြောင့်တရားဟုတ်ပြီလားမှန်ပါတယ်အဲ့တော့ဦးဇင်းတို့လူတွေပြုပြင်ကြဖို့လိုအပ်မလိုอ่ะလိုအပ်ပါတယ်အဲ့တော့အခုအချင်းချင်းတွေတယောက်နဲ့တယောက်အပြန်လာတိုက်ကြခိုက်ကြကိုယ့်တဲ့သာမနာလို့ဆိုတော့မြန်မာလူမျိုးကအဆိုးဆုံးပေါ့ကွာအဆိုးဆုံးဆိုတာလဲဘာမှဦးဇင်းတို့စောရကတက်ဆရာမရှိဘူးကဘာပေါ်မှာအခုအစင်းရဲဆုံးနိုင်ငံထဲမှာတို့ပါနေတယ်အပြည့်စည်းဆုံးနိုင်ငံထဲမှာတို့ပါနေတယ်အဆုတ်ယုတ်ဆုံးနိုင်ငံထဲမှာတို့ပါနေတယ်ကိုယ်ကိုယ်တော့ဘုရားပါလားဟမ်အဲ့တော့ဒါကြည့်လိုက်ကြတဲ့ကိုတို့လူတွေမှာလွဲမှချွတ်ချော်နေပြီဆိုတာမသိကြဘူးလားသိကြပါရဲ့အဲ့တော့တောနေမြို့နေတာအဓိကမဟုတ်ဘူးတောမှာနေနေမြို့မှာနေနေတောနေပြီးတော့အာဓမ္မရာဂနော်ဝိသမလောဘတွေအာကြီးနေမဲ့ဆိုရင်ချမ်းသာမလားဆင်းရဲမလားဆင်းရဲပါဘူးနောက်တစ်ခုကနောက်ဆုံးတစ်ခုကမိစ္ဆာဓမ္မပါလေမိစ္ဆာဓမ္မမိစ္ဆာဓမ္မဆိုတာစောင့်စည်းရမယ်ကျင့်ဝတ်တွေကိုမစောင့်စည်းရနော်ဦးကြီးဦးလေးမိကြီးမိလေးမိတွေပါကြီးပါလေးနော်ဆွေမျိုးညာရကညီကိုမောင်နှမနော်စောင့်ထင်းရမယ်ဝတ်တရားတွေရှိမရှိရှိပါပါဘုရားအေးသူမယာကိုမယာသူလင်ကိုလင်ဟမ်သူနှမကိုနှမစောင့်ဆင်းရမယ့်ဝတ္တရားတွေရှိတယ်တဲ့အဲ့ဒါစောင့်ထင်းခြင်းမရှိတော့ဘူးနော်မိစ္ဆာဓမ္မမိစ္ဆာကျင့်ဆောင်ဆိုတာအဲ့ဒါမမီဝဲအပ်တဲ့တရားတွေကိုမီဝဲနေကြရင်လောကကြီးပါဖြစ်မရှိမယ်အခုတို့ဒကာဓမ္မတွေအားလုံးဦးစင်းကရောက်တုံးရောက်ခိုက်သတိပေးခြင်းပါတယ်အဲ့ဒီတရားသုံးပါအာဓမ္မရာဂပါလေလေအာဓမ္မရာဂအဲအဲ့တော့မတရားသဖြင့်လိုချင်တဲ့သူတို့ဘာစီးစိမ်ကိုပို့စီးစိမ်ဖြစ်ချင်တဲ့ကြံစီမှုတွေဟာဒါကြီးပွားကြောင်းလားပျက်စီးကြောင်းပျက်စီးကြောင်းပါအဲအခုကမြေနဲ့ပတ်သက်လို့လည်းသူ့မြေကိုယ်မြေအရင်ပွားကြလူကြရက်ကြဟုတ်ကဲ့လားမှန်ပါပါ
သူစည်းစိမ်ကိုစည်းစိမ်လှုပ်ကြံကြခိုးကြဝက်ကြမရှိဘူးလားရှိပါတယ်အဲ့ဒါတွေအာရမရာဂပါဟုတ်ပြီနော်နောက်ဝိသမလောဘစီးပွားရှာရာကိုခြင်းစာပါညီညွတ်ပြတတ်တဲ့စိတ်ရှိပါသည်ဟုတ်ကလားကိုတယောက်ထဲအစွမ်းကုန်မြတ်ပြီးတော့တစ်ဖက်လူပျက်စီးမဲ့အလုပ်မျိုးပဲတော့မှမလုပ်ပါဘူးလူလောကဆိုတာတဦးတယောက်ထဲနေလို့မရပါဘူးမြတ်တာပြီးတော့သူလဲခြောင်လဲမှကိုလဲခြောင်လဲမှကြရရွာထဲမှာနင်တို့ရွာမှာတိမ်နဲ့အိမ်ပဲချမ်းသာပြီးကျန်တဲ့ရွာသူရွာသားတွေဆင်းရဲနေရင်အဲ့ဒီအိမ်ကလွတ်လွတ်လပ်လပ်နေလို့ရပါမလားမရပါဘူးဘယ်ချိန်ခိုးခံရမလဲလို့အများရန်ကြောက်ဘယ်ချိန်အလူခံရမလဲလို့အများရန်ပူနေရသူလဲချမ်းသာကိုလဲချမ်းသာဆိုဘယ်သူဘယ်သူမှပူစရာမလိုတော့ဘူးအဲ့တော့မျှတဲ့စိတ်ဟာအရေးကြီးလားမကြီးဘူးလားကြီးပါဘူးအေးဒီနေ့ရွာရဲ့ရွာတွေအားလုံးမြမတနိုင်ငံလုံးပေါ့လေဦးစင်ကအထူးပဲမြေတားရက်ခံနေတာကညီညွတ်မြတ်တဲ့စိတ်ရှိအောင်ကြိုးစားကြပါမိမိကြောင့်တပါးသောပုဂ္ဂိုလ်တဦးတယောက်မှမဆင်းရဲပါစေနဲ့ဟုတ်ကလားကိုကြောင့်တပါးသူအနောက်ရှက်မဖြစ်စေနဲ့ဆိုတာအဲ့ဒါဒီနေ့တိုးတက်ကြီးပွားနေတဲ့နိုင်ငံတိုင်းမှာဦးစင်တို့နိုင်ငံတော်တော်များများရောက်ခွားအဲ့ဒီတိုးတက်နေတဲ့နိုင်ငံတိုင်းကနိုင်ငံကြီးသားစိတ်ဓာတ်ဟာပါလဲဆိုတော့မိမိဟာသူတို့ဘာကိုအနောက်ရှက်မဖြစ်စေရဘူးဆိုတဲ့စိတ်ကလေးရှင်းဖို့ကလေးတွေသူတို့မှရှိပါအဲ့တို့တို့ရကိုလွတ်လပ်ခွင့်ကိုလည်းအပြည့်ဝယူတယ်သူတို့ဘာလွတ်လပ်ခွင့်သူတို့ဘာရဲ့အခွင့်အရေးကိုလည်းအနောက်ရှက်လုံးဝမပေးတဲ့အတွက်သူတို့တိုင်းပြည်ကအလွန်ချမ်းသာပါတယ်အဲ့တော့အဲ့ဒီတိုင်းပြည်တွေသွားတဲ့ဆိုဦးဇင်းတို့သူတို့ဘာသာစကားလည်းမတတ်ပါဘူးသူတို့ယဉ်ကျေးမှုလည်းမသိပါဘူးဒါပေမဲ့ဘယ်ချိန်ဘယ်နေရာကိုသွားသွားလွတ်လပ်နေတယ်စိုးရိမ်စိတ်မရှိဘူးကြောက်ရွံ့စိတ်မရှိဘူးလွတ်လွတ်လပ်လပ်ပျော်ပျော်ရွှင်ရွှင်သွားလို့ရတယ်ဘာလို့ဆိုသူတို့တွေကသူများကိုအနောက်ရှက်မပေးတတ်ဘူးဆိုတာစိတ်ချနေရလို့အဲ့မြန်မာနိုင်ငံမှာတော့ရွာထဲတောင်လွတ်လွတ်လပ်လပ်သွားလို့မရပါဘူးဘယ်ကောင်ချောင်းရိုက်မလဲနော်ဘယ်ကောင်ကကလော်တုတ်လိုက်မလဲဟုတ်လားအေးအဲ့ဒါတွေဟာအပြန်အလှန်လေးစားကြဖို့တန်ဖိုးထားကြဖို့ဒါအထူးသတိပေးပြီးတော့ဦးစင်းကမြတ်စွာဘုရားရဲ့အဆုံးအမကိုလက်ဆင့်ကမ်းနေတယ်လို့မှတ်ပါနော်အဲ့တော့ဥဒုမင်္ဂလာပြောသွားတယ်ဒါပေမဲ့ဘုသူစကားတော့မြတ်စွာဘုရားရဲ့စကားပါဥဒုမင်္ဂလာစကားမဟုတ်ပါဘူးအဲ့တော့အားလုံးပြည့်စည်စုံရောက်ကြောင်းတရားပါနှစ်ပါးလေသုံးပါပါဘုရားအာဓမ္မရာဂဝိသမလောဘမိစ္ဆာဓမ္မဘယ်နှပါးလဲသုံးပါပါဘုရားအားလုံးမှတ်မိပြီနော်သုံးပါပါကဲဒါဖြင့်ကြီးပွားအောင်လုပ်ဖို့လည်းလိုအပ်မလိုအပ်လိုအပ်ပါဘုရားကြီးပွားအောင်ကြတော့တော့ကကလေးတွေလည်းပါတော့သူတို့လည်းစိတ်ဝင်စားအောင်သူတို့စကားနဲ့ပဲပြောလိုက်ပဲကျောင်းတွေမှာတော့စာရေးထားတယ်တို့မြန်မာနိုင်ငံကနော်ဆိုင်းဘုတ်တွေနဲ့ပြည်နေတဲ့နိုင်ငံနော်ဘာလို့ဆိုင်မုတ်တွေတော့ချိန်ထားတယ်လစ်လိုက်တာချက်သုံးတယ်တယောက်မှမရှိဘူးဒေါတောင်စဒေါတောင်စိမ့်မစမ်းရင်ရအီးနော်ရေးထားတာပဲဒါပေမဲ့အကုန်ဖုတ်သွားတာရေးတဲ့ကောင်တွေပဲဖုတ်သွားတာနော်ဘာမရှိဘူးကုန်ပြီဟုတ်ကလားအဲ့တော့လူတွေထိတ်ခွေတော့ကြလိုက်ပြဿနာချတယ်သူတို့သစ်ပုံကြီးနဲ့ခုတ်ပြီးရောင်းစားသွားတာကြတော့ငါတို့ဘာမှမပြောပြောမယ်လို့မရှိဘူးအဲ့တော့အဲ့လိုမျိုးပဲဆိုင်မုတ်တွေနဲ့ပြည်နေတာအဲ့တော့เจ้าสู่เจ้าသားတွေပါတဲ့အတွက်ဆရာဆရာမတွေရောအားလုံးနဲ့တော့ကြီးပွားเจ้าတရားမင်းတို့เจ้าတွေရှိတယ်စိတ်ဓာတ်ဉာဏ်ပြီးပြီဒါပဲနံပါတ်1စိတ်ဓာတ်စိတ်ကောင်းရှိရပါစီရစိတ်ကောင်းရှိရအဲကိုစီကိုစီစိတ်ကောင်းနှလုံးကောင်းမွေးမြူကြဖို့လိုအပ်မလိုပါလိုအပ်ပါဘူးအဲစိတ်ကောင်းမှာအခြေခံကကိုခြင်းစာစိတ်ပါပဲပါတယ်လေကိုရှင်သာပြောတာအဲ့တော့ကိုကိုမတရားလုပ်တာကြိုက်သလားကြိုက်ပါဘူး။ဘာကြိုက်ရင်သူတို့ဘာကိုမတရားလုပ်ခြင်းနဲ့စိတ်လဲမရှိပါသေးနဲ့ဟုတ်ကလားမှန်ပါဘူး။ကိုကိုအနိုင်ကျင့်တာကြိုက်သလားကြိုက်ပါဘူး။မကြိုက်ရင်သူတို့ဘာကိုလဲအနိုင်ကျင့်ပါနဲ့ဟုတ်ကလားမှန်ပါဘူး။စိတ်ကောင်းဆိုတာစိတ်ကောင်းရဲ့အခြေခံကကိုခြင်းစာစိတ်ကိုပစ္စည်းကိုတာမကြိုက်ရင်သူများပစ္စည်းလဲကိုနဲ့ကိုကိုတတ်တာဖြတ်တာမကြိုက်ရင်သူများကိုလဲနော်ကိုညီကိုမောင်ဘွားသားမယားကိုပြင်မစော်ကားတာမကြိုက်ရင်လူများလည်းမစော်ကားနဲ့ဒါရိုးရိုးလေးပဲကြည့်เสียခက်သလားခက်ပါပါဒါဖြင့်ကိုချင်းစာစိတ်ထားပါမထားလဲကိုချင်းစာစိတ်ပါအားလုံးကိုစီအဲ့ဒီစိတ်ဓာတ်ကလေးဒါစိတ်ကောင်းကလေးဒါဝေးနိုင်မယ်ဆိုရင်တို့တွေဆင်းရဲမလားချမ်းသာမလားချမ်းသာပါအဲချမ်းသာတယ်ဆိုတာငွေချမ်းသာတာတက်တက်လည်းမဟုတ်ဘူးယာဓူးတွေချမ်းသာတာတက်တက်မဟုတ်ဘူးနော်စိတ်ချမ်းသာဖို့လိုတယ်ဟုတ်ပြီနော်အဲ့တော့စိတ်မှာမြင့်မြတ်တဲ့စိတ်တွေမွေးမြူနိုင်အောင်ကြိုးစားဟုတ်ပြီလားဟဲ့အဲ့တော့စိတ်ကောင်းမရှိဘဲနဲ့ပညာတတ်နေရင်အဲ့ဒီပညာဟာလောကအတွက်စိတ်ဖြစ်ပါအဲ့ဒီပညာတတ်သည်လောကဖြည့်ဆည်းတတ်တဲ့အကြီးမားဆုံးရန်သူဖြစ်ပါ
အဲ့တော့အရေးကြီးဆုံးကမရှိဘူးလို့စိတ်ကောင်းအဲစိတ်ကောင်းရှိဖို့လို့တယ်ပြောကလေးတွေအဲစိတ်ကောင်းရဲ့အခြေခံနံပါတ်1ကဘာလဲအဲကိုကျင်းစာစိတ်ထားရမယ်ဘာလဲလဲကိုကျင်းစာအဲအဲ့ဒီကိုကျင်းစာစိတ်ရဲ့နောက်ကပဲဆက်ပွားလိုက်ကိုကိုယ်တိုင်ဆင်းရဲကြလားချမ်းသာကြလားချမ်းသာခြင်းရဲ့သူများကိုချမ်းသာအောင်လုပ်ပေးခြင်းနဲ့စိတ်ကိုဝေးပါဟုတ်ကဲ့လားသူများချမ်းသာအောင်လုပ်ပေးနိုင်တဲ့စိတ်ရှိတဲ့လူမှကိုကိုယ်တိုင်လည်းချမ်းသာမယ်ကိုယ်တိုင်ဒုက္ခရောက်ချင်သလားမရောက်ချင်သူများဒုက္ခကယ်တင်လို့တဲ့စိတ်ဝေးပါဟုတ်ပြီနော်နံပါတ်1ကကိုကျင်းစာစိတ်ရှိရမယ်နံပါတ်2ကသူများချမ်းသာလူစိတ်ရှိရနံပါတ်3ကသူများဆင်းရဲကိုကယ်တင်လူစိတ်ရှိရမယ်မှတ်သားမှတ်သားကိုရှင်မှာသူများဒုက္ခရောက်နေရင်လေလူရှုထားမလားအကူညီပေးရမလားညီပေးရစိတ်ကောင်းဆိုတာဒါပဲเนาะသူများကြီးပွားရင်ဝမ်းသာနိုင်တဲ့စိတ်မျိုးရှိရမှာဟုတ်ကဲ့လားအဲ့တော့စိတ်ကောင်းရှိဖို့အားလုံးလိုအပ်မလိုအပ်လိုအပ်ပါဘူးစိတ်ကောင်းဟာဘယ်သူကြီးပွားကြောင်းလဲအဲမိမိကိုယ်တိုင်ကြီးပွားကြောင်းအဲ့တော့လောကကြီးကြီးပွားချမ်းသာခြင်းကိုယ်စီကိုယ်စီနံပါတ်1စိတ်ကောင်းရှိရစိတ်ဓာတ်နံပါတ်2ကစီကံနံပါတ်1ကဘာလဲစီကံဆိုတာကိုခြင်းတရားသီလကိုပြောတာအဲ့တော့ကျောင်းမှာကျောင်းစီကံမရှိဘူးလားရှိပါဘူးရွာမှာအိမ်မှာအဲလူမှာလူစီကံရှိရတယ်ယောက်ျားမှာယောက်ျားစီကံမိန်းမမှာမိန်းမအဲစီကံစီကံအဲ့တော့ဆရာမှာဆရာကျင်းဝတ်မရှိဘူးလားရှိပါဘူးတပည့်မှာတပည့်ကျင်းဝတ်မရှိဘူးလားရှိပါဘူးအဲ့တော့မိဘမှာမိဘကျင်းဝတ်သာသမီမှာသာသမီကျင်းဝတ်အားလုံးကျင်းဝတ်သိက္ခာတွေစောင့်ထိန်ကြဖို့လိုအပ်မလိုအပ်လိုအပ်ပါဘူးအဲ့တော့ကျင်းဝတ်စိတ်သိက္ခာစောင့်တင်စောင့်ထိန်ခြင်းဒီလောကဆင်းရဲကြောင်းလားချမ်းသာကြောင်းလားချမ်းသာကြောင်းပါဘူးယုံသလားယုံပါဘူးဒါဖြင့်ကိုစီကိုစီကိုတိုင်စီကံရှိသူတွေဖြစ်ရဟုတ်လားအခုကျင်းရွာနဲ့နေတဲ့ရွာမှာရွာသူရွာသားတွေအားလုံးစီကံရှိကြရင်ဒီရွာဟာတတန်ရရနော်လွတ်လွတ်လပ်လပ်ချမ်းချမ်းသာသာမဖြစ်ဘူးလားဖြစ်ပါဘူးဖြစ်တယ်ရွာလူတွေစီကန်းကြည့်တယ်အိမ်ထဲကအမိုက်တော့မထားဘူးအပြင်ထုတ်ပုံတိုင်းနော်ဘယ်အိမ်ပါဖြစ်ဖြစ်ပေါ့နော်လမ်းသွားရင်လည်းဂျုံတဲ့နေရာချပြစ်ထားခဲ့တယ်ကွန်ဒရီထွေးကျင်တဲ့နေရာထွေးပြစ်ခဲ့တယ်ဆိုရင်အဲ့ဒါစီကန်းကြည့်ရလားမရှိဘူးလားရှိပါဘူးရှင်အဲ့ရတိုးတက်မလားသို့ရောသို့ရောအဲ့တော့ကိုရွာကိုဝါကိုပြန်ကြည့်ကြတော့တော့ဒီဘယန်းသားဆိုတော့မသိဘူးနော်ရွာတွေကလမ်းတွေဘယ်လောက်မှချင်းမှုရှိသလဲဘယ်လောက်ညီညာပြတ်မှုမှုရှိသလဲဘလောက်ခြံစည်းရိုးတွေတတ်တတ်ရရကာထားတယ်လူနေမှုလူအစ်စ်တန်းဘလောက်ရှိတယ်မရှိဘူးဆိုတော့ရွာထဲဝင်ကြည့်ရင်သိတယ်ဟုတ်ပြီနော်ဒီရွာဟာစီကန်းရှိတဲ့ရွာလားစီကန်းမရှိတဲ့ရွာလားမြန်မာတနိုင်ငံလုံးမှာဦးဇင်းတို့သွားခဲ့သမျှနော်နိုင်ငံအနှံ့ခြေဆက်ခဲ့သမျှတန်းတန်းရှင်းရှင်းနဲ့တတ်တတ်ရရရွာနှစ်ရွာလောက်ပဲတွေ့ဘူးသေးတယ်နော်အေယာဝတီတိုင်းကကျုံတိုင်းရွာကတော့တကယ်ကိုစံပြဖြစ်တတ်တဲ့ရွာအဲ့ဒီရွာကလေးကကျွန်းကလေးပေါ်မှာနေတယ်သူတို့ရွာလမ်းလေးတွေကလမ်းမိန်လမ်းမကြီးရဲ့လမ်းလမ်းသွယ်လမ်းကြားရဲ့စနစ်တကျတိတိကျကျခြံစည်းရိုးလေးတွေကလည်းအကုန်ကြီးနေတယ်တရွာလုံးကြီးနေတယ်ဘာလို့လဲဆိုတော့အိမ်တိုင်းအိမ်တိုင်းကိုတဲ့ရွာကဒီလူငယ်များအဖွဲ့ရနေပြီစနစ်တကျလိုက်ကာပေးတာအဲ့တော့ရွာခြံစည်းရိုးကလည်းတညီတဲ့တပုံစံနဲ့လမ်းပေါ်ကြည့်လိုက်တော့လည်းအကုန်တတ်တတ်ရဲ့ရဲ့ရေကြီးရေရွေးတဲ့အတိုင်းပဲအောက်မှာလမ်းလျှောက်စရာကုန်ပြီလမ်းအုပ်ပေါင်းလမ်းစနစ်ကျလုပ်ထားပြီးသားတတ်ရလိုက်တဲ့ရွာကလေးအမိုက်တစ်စက်မှမရှိဘူးအဲ့ဒါဦးဇင်းတို့သွားလို့လားလို့ဆိုတော့မဟုတ်ဘူးတဲ့တိုက်တဲ့ချိန်လာစစ်ပါတဲ့ရွာမှာရဲမလို့ရဲလာစရာလည်းမလို့ရွာထဲကမှုကိစ္စကိုကြီးတယ်မှုငယ်အောင်ငယ်တယ်မှုပပြအောင်ဆိုပြီးရွာရဲ့အကြီးကဲတကြီးတဲ့တကွာဘုန်းကြီးပြောတဲ့ရွာเจ้าနိုင်ဘုန်းကြီးပြောတဲ့စကားအကုန်နားထောင်နေကျင်းတန်းနှစ်ချက်ဆိုနှစ်ချက်ပြီးသွားပြီသုံးချက်ဆိုသုံးချက်ပြီးသွားပြီရွာထဲမှာအရေးသမားရှိဘူးဗီဒီယိုရုံမရှိဘူး gain အခုများတို့ရွာထဲရှင်းကြည့်ရင်ဘယ်လိုနေမလို့အဲ့တော့ဘောကူသာကြည့်တော့ရှုပ်တော့တော့ပြောတော့ဘူးနော်ရွာမှာအမိုက်မရှိဘူးသူကြိုက်တဲ့နေရာသွားကြည့်အမိုက်ပုံမရှိဘူးသူအမိုက်ချင်းတခြားတူးထားတယ်ရွာအတွက်အဲ့ဒီအမိုက်ကျုံးမှာစနစ်ပြတ်ထားတယ်လမ်းပြီးတော့ညီးနေတယ်ရွာလမ်းညီးတယ်ဆိုတာလဲအဲ့ဒီရွာတွေရွာပဲတွေ့ဘူးလေဟင်ကိုကမရလို့လဲလန်းကြောင်းရတော့တော့သုံးပြင်းဖြစ်နေပြီဘလောက်ကြာပြီသူနဲ့30လောက်ကြီးဝေးခဲ့တဲ့ဒီတိုင်းပဲပြရတယ်ဒါသိပေါက်ပြားနဲ့ညီလိုက်ပြီလို့ရေလေရငရဲကြီးသွားမှာမို့လို့လားသွားလို့ဒီရွာဟုတ်ပေါ့တခြားရွာပြောတာပါခင်ဗျားတို့ကြောက်ကြုံ
ဟုတ်လားကြမ်းရကြမ်းမချင်းရချင်းပဲတရားကျိုးနေလို့လည်းကျိုးနေတာလည်းကျိုးနေတဲ့အတိုင်းပဲဆိုတော့အဲ့ဒီရွာသူရွာသားတွေကတကယ်ကိုအရေးချင်းမရှိလို့စီးမဲ့ကမ်းမဲ့ဗျံပရာနေမှုလို့ဘယ်တော့မှချမ်းသာကိုမရနိုင်ဘူးလို့မှတ်ပါအဲ့တော့သီလချင်းဝတ်ကလိုအပ်မလိုအပ်လိုအပ်ပါဘူးအဲ့တော့နံပါတ်၁စိတ်ကောင်းရှိရတေကစိတ်ကောင်းရှိရပါဘူးညက်ကအဲချင်းဝတ်စီကံရှိရစိတ်ဓာတ်စီကံနောက်တစ်ခုကပါလေပညာအသိပညာတိုးတက်အောင်ကြိုးစားကြပါငုံစုံပြည့်မနေကြပါနဲ့เนาะစာများများဖတ်ပါစာမဖတ်နိုင်ရင်ဖတ်တဲ့လူကပြောတဲ့စကားကိုနားထောင်ပါเนาะဘဝတုဒ္ဒကျွယ်ဝမှတုဒ္ဒမရှိဘဲနဲ့ပညာမဖြစ်နိုင်ဟုတ်ပါလားမှန်ပါဗျာတုဒ္ဒမရှိဘဲပညာမရှိနိုင်ဘူးရေဒီယိုလည်းနားထောင်ပါသတင်းတွေလည်းဖတ်ပါဝေဖန်ပါသူများမသက်ဗျာလမ်းမဆုံးပါနဲ့ဟုတ်ကဲ့လားအဖို့ဘိကမသူတော်တွေများပါလေအဲ့တော့မသူတော်တွေစီယုံတဲ့နောက်ပါသွားရင်တို့တွေအားလုံးအကျိုးစီးပွားပျက်စီးကြတယ်အဲ့တော့မှန်သလားမှားသလားကောင်းသလားဆိုးသလားဆိုတာသူများဝေဖန်ပေးတာနဲ့ကိုယ်တိုင်ဝေဖန်နိုင်တာဘယ်ဟာကောင်းလဲကိုယ်တိုင်ဝေဖန်နိုင်တာကောင်းပါလားအဲ့တော့ဝေဖန်တယ်ဝေဖန်တယ်ဆိုတာလည်းပညာမရှိဘဲနဲ့ဝေဖန်လို့တော့မရဘူးလောကီလောကုတ်နှစ်ဖြာသောဘဝသူတာတွေလိုမှမလိုပါလိုပါပါအဲ့တော့ရွာသားချင်းချင်းလည်းတတိပေးပါဘဝသူတာတိုးပွားကြောင်းနေ့စဉ်ရှာမိကြပါဟုတ်ပါလားအဲ့တော့အဲ့ဒီတရားသုံးပါးသာဆောင်ထားရင်လောကကြီးပွားနိုင်မကြီးပွားနိုင်ကြီးပွားနိုင်ပါအဲ့တော့ဆောင်ရမယ့်တရားကဘာလဲသုံးပါးပါဗျာဘာလို့ဆောင်လဲအာဓမ္မရာဂဝိသမလောဘမိစ္ဆာဓမ္မပြန်ပြောအာဓမ္မရာဂဝိသမလောဘမိစ္ဆာဓမ္မအဲ့ဒါဘာလို့ရပါ့မလဲဆောင်းဆောင်းမှာဆောင်းရမှာကစိတ်ဓာတ်စီကံပညာရပါလိုက်ရပါပြီအဲ့တော့အဲ့ဒီလိုကိုယ်ဘဝကိုစတဲ့ကြတိဆောက်ကြပါเนาะတောမှာနေတာမြို့မှာနေတာကအဓိကမဟုတ်ပါဘူးနေတဲ့နေရာမှာအကောင်းဆုံးဖြစ်အောင်ရွက်ဆောင်နိုင်ကြဖို့လိုပါလေရွာသူရွာသားအချင်းချင်းညီညွတ်ကြပါရိုင်းပင်ကြပါအပြတ်လန်စိတ်ကောင်းနှလုံးကောင်းနဲ့ကူညီဆောက်ရှောက်ကြမယ်ဆိုငြိမ်းချမ်းသာရတဲ့เนาะပြည်စုံတဲ့ရွာတရွာဒီဆောက်လို့ရမရရပါဘူးအဲ့တော့လောကကြီးကြီးပွားကြောင်းကိုပရပိုက်ကမေးလို့မြတ်စွာဘုရားကဖြေခဲ့ပါပြီလောကကြီးဟာချက်ပြန့်ကြစီကားရာကနေယခုလို့ကျိုးလို့ကျဲတဲ့ဒုက္ခပေါင်းစုံနော်သားစရာမလုံလောက်ဝတ်စရာမလုံလောက်နေစရာမပြည့်စုံဖြစ်ကြရတာဘာကြောင့်လဲလို့ဆိုရင်ခုနရှောင်ရမယ်တရားအာဓမ္မရာဂဝိသမလောဘမိစ္ဆာဓမ္မတွေပြီးဝဲကြလို့ပါတဲ့အဲ့ဒီ၃ပါးကိုအားလုံးအကြီးအကဲတွေကနေစပြီးဥဆောင်ပြီးရှောင်ပါငယ်ရွယ်သူတွေကိုကောင်းစွာပညာပေးပြီးတော့လက်ဆင့်ကမ်းကြမယ်ဆိုရင်တို့ဘုံသိက္ခာရှိတဲ့အစစ်တမ်းမြင့်တဲ့လူလောကကိုတည်ဆောက်လို့ရမရရပါပါအဲဒီအတွက်နောက်ကဆောင်ထားမှာစိတ်ဓာတ်ရဲ့စိတ်ဓာတ်ရဲ့ပညာရပါပါအားလုံးမှမိပြီနော်မှန်ပါပါအဲဒီတိုင်းကဆောင်ခြင်းရမယ်ဆိုရင်တို့တွေအားလုံးချမ်းသာကိုရနိုင်ပါတယ်လို့ဦးတင်ကမြတ်စွာဘုရားရဲ့တရားတော်ကိုလက်ဆက်ကမ်းမျှဝေရင်းနဲ့အလူကိုရည်စက်ချအမျှဝေရ